ဒီတစ်ခါမှာပြပြပေးခြင်းတဲ့အကြောင်းအရာလေးကတော့နှလုံးအဆို့ရှင်မလုံခြင်းပြဿနာအကြောင်းပဲဖြစ်ပါတယ်။နှလုံးအဆို့ရှင်မလုံခြင်းဟာအတန်တိတ်ဖြစ်နေတတ်ပြီးတော့မွေးကနေရအခုချိန်ထိလက္ခဏာမပြောင်းဆိုရင်သတိပြုမိမှာမဟုတ်ပါဘူး။ဒီနေ့ခေတ်လူမှုဘဝမှာမြပြလာတဲ့အလုပ်တော်ဝင်တွေကြောင့်လူတော်များများဟာအားကစားလိုက်စားခြင်းမရှိသလိုကျန်းမာရေးအတွက်ဂရုစိုက်ဖို့အချိန်မပေးနိုင်တော့ပါဘူး။အကျိုးဆက်အနေနဲ့ကအသက်ကြီးလာတဲ့အမျှကျန်းမာရေးယိုယွင်းလာပြီးတော့အဆီးချိုသွေးတိုးကိုလက်စတရောမြင့်မားမှုတွေကြောင့်ဖြစ်တဲ့ကျန်းမာရေးပြဿနာများနဲ့လုံးလေချာနေလိုက်ပြီးတော့ဆေးကခဏခဏသွားဖို့လိုအပ်လာပါတယ်။နှလုံးအဆို့ရှင်မလုံခြင်းဖြစ်စေတဲ့အကြောင်းရင်းတွေကိုပြပြပေးရမယ်ဆိုရင်တော့အဓိကအဖြစ်မျိုးစား2မျိုးခွဲကြနိုင်ပါတယ်ပထမတစ်ချက်ကတော့မွေးရပါဖြစ်နိုင်တဲ့နှလုံးအဆို့ရှင်မူမမှန်ခြင်းကြောင့်နှလုံးအဆို့ရှင်မလုံခြင်းဖြစ်နိုင်ပါတယ်နောက်တစ်ချက်အနေနဲ့ကတော့တခြားသောယောဂါတွေကြောင့်လည်းဖြစ်တတ်ပါတယ်ယောဂါပိုးဝင်ခြင်းဥပမာလည်းကြောင့်ဒါမှမဟုတ်အသက်ရှူလမ်းကြောင့်မှာဘက်တီးရီးယားပိုးဝင်ခြင်းကြောင့်တခြားနောက်ဆက်တွဲယောဂါအနေနဲ့ဖြစ်လာတာဖြစ်ပါတယ်နောက်တစ်ခုကတော့နှလုံးကြွက်သားပုတ်ခြင်းနဲ့နှလုံးအဆို့ရှင်မလုံခြင်းဖြစ်စေနိုင်တဲ့နှလုံးယောဂါဆိုင်ရာယောဂါတွေကြောင့်လည်းဖြစ်နိုင်ပါတယ်နှလုံးသွေးကြောဆိုင်ရာယောဂါတွေဖြစ်နိုင်တဲ့အကြောင်းရင်းတွေကတော့ဆီးချိုသွေးတိုးကိုလက်စတရောများခြင်းဆေးလိတောက်ခြင်းအသက်အရွယ်ကြီးလာခြင်းနဲ့မျိုးရိုးလိုက်ခြင်းစတာတွေပါဝင်ပါတယ်။နှလုံးအဆို့ရှင်မလုံခြင်းဖြစ်နိုင်ခြင်းမြင့်မားတဲ့သူတွေကတော့မွေးရပါနှလုံးအဆို့ရှင်ပုံမှန်မဟုတ်သူတွေနောက်တစ်ခုကယောဂါပိုးဝင်ခြင်းဖြစ်လွယ်သူတွေဥပမာကလေးငယ်တွေတက်ကြီးရွယ်အိုတွေနဲ့ကိုယ်ခန္ဓာမကောင်းသူတွေပြီးတော့နှလုံးလမ်းကြောဆိုင်ရာယောဂါဖြစ်နိုင်ခြင်းမြင့်မားသူတွေအသက်40ကျော်အမျိုးသားတွေအသက်50ကျော်အမျိုးသမီးတွေသွေးဆုံးပြီးသူအမျိုးသမီးတွေအပြင်ဆီးချိုသွေးတို့ကိုလက်စတရောမြင့်မားသူတွေဆေးလိပ်တောက်သူတွေနဲ့မျိုးရိုးလိုက်သူတွေလည်းပါဝင်ပါတယ်ဒီလူတွေကတော့နှလုံးအဆို့ရှင်မလုံခြင်းဖြစ်နိုင်ခြင်းမြင့်မားသူတွေပဲဖြစ်ပါတယ်နှလုံးအဆို့ရှင်မလုံခြင်းရဲ့ယောဂလက္ခဏာတွေကိုပြောရမယ်ဆိုရင်တော့နှလုံးခုန်တန်ပုံမှန်မဟုတ်တာမောပန်းနှွမ်းနယ်ခြင်းကနေတဆင့်အသက်ရှူမှုအဖြစ်လာတာအဆုတ်ထဲမှာရေတွေပြည့်နေပြီးတော့လဲလျောင်းရခက်ခဲတာနှလုံးတုံတာရင်မအောင်တာခြေထောက်နဲ့ခြေကျင်းဝတ်တွေဖောရောက်လာတာဒီလိုတွေပဲဖြစ်ပါတယ်နှလုံးအဆို့ရှင်မလုံခြင်းရဲ့ယောဂအဆင့်ကိုယောဂမပြင်းထန်သေးတဲ့အဆင့်အလဲအလတ်ဆင့်နဲ့ပြင်းထန်တဲ့အဆင့်ဆိုပြီးခွဲခြားသတ်မှတ်နိုင်ပါတယ်။တကယ်လို့အဆို့ရှင်မလုံခြင်းအလဲအလတ်အဆင့်ယောဂလက္ခဏာတွေပုံမှန်မြင်သာလာခြင်းဒါမှမဟုတ်ပြင်းထန်တဲ့အဆင့်ရောက်ပြီဆိုရင်တော့လိုအပ်တဲ့ကုသမှုတွေအတွက်ခွဲစိတ်ကုသမှုကိုရွေးမလားတခြားနည်းလမ်းတွေကိုလုံမလားဒါကတော့ဆရာဝန်နဲ့အမြန်ဆုံးဆွေးနွေးတိုင်ပင်တဲ့အရာတွေပဲဖြစ်ပါတယ်။ဒါကတော့နှလုံးအဆို့ရှင်မလုံခြင်းပြဿနာနဲ့ပတ်သက်တဲ့ကျန်းမာရေးဘူးတူတာတချို့ကိုပြပြပေးခဲ့တာဖြစ်ပါတယ်။အခုလိုမျိုးကျိုးရှိစေမဲ့ကျန်းမာရေးဘူတူတာလေးတွေကိုကျမတို့ဝမ်ချန်တွေကနေစဉ်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်ပါတယ်။ဒီတော့ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့လို့ရှင်။ဝမ်ချန်ရဲ့ပရိသတ်များအားလုံးလည်းယောဂဗျာတွေကင်းဝေးပြီးတော့တာယာပျွှင်တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။